မင်္ဂလာပါခင်ဗျာ2022ခုနှစ်မတ်လ28ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေပူချိန်အခြေအနေများမှာမန်တိုင်းတာကြီးမှာမတ်လရဲ့ပုံမှန်မှုချိန်အောင်6ဒီဂရီဆယ်စီယပ်စကိုင်းတာကြီးအောက်ပိုင်းနဲ့မကွေးတိုင်းတာကြီးတို့မှာမတ်လရဲ့ပုံမှန်မှုချိန်တို့အောင်3ဒီဂရီဆယ်စီယပ်မှ4ဒီဂရီဆယ်စီယပ်အထိနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒါကြီးထပ်ပိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာမတ်လရဲ့ပုံမှန်မှုချိန်တို့အောင်2ဒီဂရီဆယ်စီယပ်ရောင်းနေခဲ့ပြီကျန်တိုင်းဒါကြီးနယ်ပြည်နယ်တို့မှာမတ်လရဲ့ပုံမှန်မှုချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့နေပူချိန်များမှာဗော်လခဲမြို့မှာ42ဒီဂရီဆယ်စီယပ်နဲ့ညောင်လေးပင်မြို့နဲ့ဖားဆောင်မြို့တို့မှာ40ဒီဂရီဆယ်စီယပ်စီတို့ဖြစ်ကြပါတယ်မှတ်သားဝယ်ရာမိုးအချိန်များမှာဟာခါမြို့နယ်ဖလန်းမျိုးတို့မှာ3ညတတမ16လက်မစီတီးတိမ်မျိုးနဲ့ကလေးဝါမျိုးတို့မှာ3ညတတမ3ညရှစ်လက်မစီနဲ့တွန်းဆန်မျိုးမှာ3ညတတမ3ညလေးလက်မတို့ဖြစ်ကြပါတယ်ဒီကနေ့နေ့လည်းတနအိုက်ခွဲချိန်မိုးလေဝသကြိုတို့မှာဖန့်ဝင်ရရှိတဲ့ပုံရကပ်ပလီပင်လယ်မြေမှာတင်ရင်နှင်းငယ်မှာတင်ရင်တင်တင်ဖြစ်နေပြီမင်္ဂလာပင်လယ်ော်မှာတင်ရင်နှင်းငယ်ဖြစ်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတင်ရင်နှင်းငယ်ဖြစ်နေပြီကြံနေတာဒီမှာတင်ရတင့်ဖြစ်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းအားယောင်းနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်ော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်ော်အခြေအနေကတော့ကပ်ပလီပင်လယ်ပြင်မှာတင်ရနှင်းငယ်မှာတင်ရတင့်ဖြစ်နေပြီဘင်္ဂလားပင်လယ်ော်မှာတင်ရနှင်းငယ်ဖြစ်နေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာလှိုင်းတင့်တင့်ရှိပါမယ်လှိုင်းမြင်မှာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ9ဘီခန့်ရှိနိုင်ပါတယ်။မနက်ဖြန်နံနက်အထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းဒါကြီးထပ်ပိုင်းတို့မှာနေရာစိတ်စိတ်ချင်းပြည်နယ်စကိုင်းဒါကြီးအောက်ပိုင်းရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းဒါကြီးတို့မှာနေရာကျကျနဲ့ရခိုင်ပြည်နယ်မကွေးတိုင်းဒါကြီးမန္တလေးတိုင်းဒါကြီးနေပြီးတော့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထိပ်ချုံရွာပြီးအေရဝတီတိုင်းဒါကြီးရန်ကုန်တိုင်းဒါကြီးပဲခူးတိုင်းဒါကြီးနဲ့ကယားပြည်နယ်တို့မှာတင်ရတင်တင်ဖြစ်တော့မှာမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းရင်းသားကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
နေပြည်တော်နဲ့ဤတော်ဤတွေမနေ့ပြန်တဲ့ညမိုးလေဝသအချိန်ဤခမန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်65ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတော်ဤတွေမနေ့ပြန်တဲ့ညမိုးလေဝသအချိန်ဤခမန်းချက်မှာတည်ရင်တင့်တင့်ဖြစ်တော့ပါမယ်အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတော်ဤတွေမနေ့ပြန်တဲ့ညမိုးလေဝသအချိန်ဤခမန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခမန်းချက်အနေနဲ့ကတော့တနင်္လာနေ့ညကြီးမှာနေရာကျကျနဲ့ရှမ်းပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲနှစ်နာရီကြာထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ